Boa, Sobra. Nenji, Minji, Shonji, Nanji, Mio, Mio, Nemi, Adajarina. Hola. Mio, Mio, the Dokako, Dokarina. Kakarina, Tunidu, Hanadu, Mio, Mio, Chinijara. Hello, Chadanija, for what is our ma? Say Jack Kaimabu, Lore. Say Jack Kaimabu, Lore. Loga Uma Bualusan. The bend depends, Jain Mel Boa. A mere Kaimu, Lore. Oh. A mere Kaimu, a mere Makaina, a bear, a mere Chico Armagon, a bear, lay dying, lay jama. Would that living giant? Lay jab with this on the arm of a bear. Anyway. တဲ့ကြရရတယ်အခက်အခဲတွေဩကဖြစ်စီရတယ်မုံတိုင်းဆိုတဲ့အဲ့ဒီမုံတိုင်းနဲ့တူတယ်ဘဝတစ်ခုမှာမုံတိုင်းနဲ့တူတယ်ဘဝဆိုတဲ့တဲ့ပင်ကြီးမှာမုံတိုင်းနဲ့တူတယ်အဲ့လိုအခက်အခဲတွေဖြစ်လာပြီဆိုလို့ချင်းရစီဥစားတွေပဲပြိုလဲပြိုလဲမိသားစုတွေပဲဆုံးရှုံးဆုံးရှုံးမိတ်ဆွေအပေါင်းတွေပဲဆုံးရှုံးဆုံးရှုံးဘာတွေဘလောက်ဖြစ်နေပါစေ ဘာဒီဘလောက်ပြိုလဲနေပါစေစိတ်ဓာတ်မပြိုလဲဘူးလို့လေစိတ်ဓာတ်မပြိုလဲလို့ရှင်စိတ်သာရှင်ဆိုဘုရားဟောဆိုတဲ့အတိုင်းပဲလူတတ်ချင်းစိတ်အောင်မြင်ချင်းစိတ်ကြိုးစားချင်းစိတ်ရှိနေတဲ့ကြာကာလပတ်လုံးဒီတစ်ခါပြိုလဲသွားပြီမဲ့နောက်တစ်ခါအောင်မြင်ဖို့အခွင့်လမ်းရှိသေးတယ်ဇမ္မဝကြတဲ့အကြောင်းသားတွေလို့ပေါ့နော်ဇမ္မဝလေးတစ်ခါကြားလိုက်တာဘဝကြီးတစ်ခုလုံးနှစ်နာသွားတာမဟုတ်
တ်တက်မပြုတ်လဲဘူးဆိုလို့ချင်းဖတ်ကြိုးစားပါအောင်မြင်မှသိကြပါတယ်နော်စစ်ပွားရေးတစ်ခါလုံးမိတယ်နစ်နာသွားတယ်စစ်ပြက်ပြီးအားငယ်နေကြမလို့ပါဘူးစစ်ပြက်အားငယ်နေလို့ဘာမှမရနော်ကိုပဲတော့ကပြည့်တေဝါဖြစ်ကိုထပ်ပြီးတော့ရှုံနေမှုထပ်ပြီးတော့ဆုံရှုံမှုထပ်ပြီးနစ်နာဖို့ပဲဖြစ်မှာဘယ်လိုပြန်ပြီးယုံထမလဲဆိုပြီးတော့ကိုစိတ်ကိုမြင့်တင်ဖို့စိတ်ဓာတ်မလဲကြဖို့စိတ်ဓာတ်ခိုင်မာဖို့စိတ်ဓာတ်ချေကုန်ကောင်းရှိဖို့တို့ရဘောတာယမလို့အပင်မလဲဖို့ရအတွက်အမြင့်ဆိုတဲ့အခြေကိုကောင်းအခြေခံကောင်းတော်သလားလူတို့ရအကုန်လုံးလဲကြပြုတ်လဲပြည့်စုံမသွားဖို့အတွက်စိတ်ဓာတ်အခြေခံကောင်းတော်တယ်ကိုယ့်အကောဟလာဈေးစားနဲ့ကွဲလို့ဖြစ်ဖြစ်ပစ္စည်းဥစ္စာဆောင်းရှောင်းလို့ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဘလို့တွေပဲနစ်နာခဲ့နစ်နာခဲ့စိတ်ဓာတ်အဆိုင်လဲမသွားအောင်စူးစားကြဖို့နော်လူတွေစိတ်ဓာတ်သာမကြိုင်လဲဘူးဆိုလို့ချင်းကိုရှိနေတဲ့ခွန်အားနဲ့ကိုလုံနိုင်တော့အတိုင်းဒါနဲ့အတော့ထိုက်လျောက်ကောင်းကျိုးချမ်းသာကိုခံစားရမှာပါထိုက်လျောက်အောင်မြင်မှုကတော့ကြားကြမှာပါ